မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မေလ10ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့မကွေးတိုင်းရေနံချောင်းမြို့နယ်စီမံကောင်စီအဖွဲ့ဝင်ဘုံမူတန်ထေးလိုက်ပါလာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ရာစစ်သားနဲ့ပြူစောတိ9ဦးသေဆုံးပြီးဘုံမူတန်ထေးအပြင်းထန်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ9ရက်နေ့မနက်4နာရီခန့်ကရေနံချောင်းမြို့နယ်မိုးပေါ်ကန်ညောင်စောက်ချောင်းလန်းကမကြီးရိုးအုပ်စုမုံကန်ကျေးရွာကိုရေနံချောင်းမြို့နယ်စီမံကောင်စီအဖွဲ့ဝင်ဘုံမူတန်ထေးဦးဆောင်ပြီးတော့အင်အား30ခန်းနဲ့ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုဒေသအခေါ်စင်ကော်ရိုးလမ်းစုံမှာမိုင်းတစ်ကြိမ်ထိပြီးတော့ယာကြီးပြင်အင်တော်လမ်းကနေပြီးတော့စစ်ကူထောက်ဝင်လာတဲ့အချိန်အုတ်ရှိကုန်းကျေးရွာအထွက်မှာမိုင်းနှလုံးလုံးနဲ့ထပ်မံပြီးတော့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။မိုင်းထိပြီးတော့ဒဏ်ရာအပြင်းထန်ရတဲ့သူတွေရောတေသွားတဲ့သူတွေရောမကွေးမြို့ကိုချက်ချင်းတည်သွားတာနောက်ဆက်တွဲသတင်းတော့မသိရသေးဘူး။မိုင်းထိပြီးတော့ပတ်ဝန်းကျင်ရွာတွေကိုရန်တမ်းပြီးပစ်ခတ်တာတွေလည်းရှိတယ်။ရန်တမ်းပြီးပစ်ခတ်တဲ့လက်နက်ကြီးတစ်လုံးကတော့မုံကန်ကျေးရွာနဲ့ကပ်နေတဲ့ကျွဲပုတ်ရွာထိပ်ကို60မမလက်နက်ကြီးတစ်လုံးကျတယ်။ပြည်သူထိခိုက်ဒဏ်ရာရတာတော့မရှိပါဘူးလို့မကွေးခရိုင်အမှတ်2တရင်ကတာဝန်ရှိသူတူကပြောကြားထားပါတယ်။အခုလိုမျိုးမိုင်းထိမှန်မှုကြောင့်အကြမ်းဖက်စစ်သားနဲ့ပြူစောတိ9ဦးသေဆုံးခဲ့ပြီးတော့ရေနံချောင်းမြို့နယ်စစ်ကောင်စီရဲ့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဘုံမူတန်ထေးအပြင်းထန်ဒဏ်ရာရရှိကမကွေးမြို့ကိုချက်ချင်းတည်ဆောင်သွားတယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်ကြောင်းဟာမုံကန်ကျေးရွာမှာ2ညအုတ်ရှိကုန်းကျေးရွာမှာ2ညညအိတ်ကရေနံချောင်းမြို့ပေါ်ကိုပြန်လည်ဆုတ်ခွာသွားတယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုများကိုရေနံချောင်းဘက်ကမကွေးခရိုင်အမှတ်2တရင်ရေနတာ Youth Force YYF ညာဦးခရိုင်အမှတ်4တရင်နဲ့မကွေးခရိုင်တိုက်ခိုက်ရေးအဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့တနင်္သာရီတိုင်းကျွန်းစုမြို့နယ်မဲတော်ကျေးရွာအုပ်စုမှာစစ်သားတွေစုဆောင်းနေတဲ့ကျေးရွာအုပ်ချုပ်ရေးမှုနဲ့ပြူစောတိခေါင်းဆောင်ကျော်မြင့်ကိုတော်လိုင်းတပ်များကပြစ်ခတ်ဖမ်းဆီးရမှာတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ9ရက်နေ့မနက်8:00 နာရီခွဲအချိန်ကကျွန်းစုမြို့နယ်မဲတော်ကျေးရွာအုပ်စုအုပ်ချုပ်ရေးမှုလည်းဖြစ်ပြူစောတိခေါင်းဆောင်လည်းဖြစ်မိသက်တပ်ဖွဲ့ဝင်လည်းဖြစ်တဲ့ကျော်မြင့်ကိုကျွန်းစုမြို့နယ်ပြည်သူ့ကာကွယ်အဖွဲ့ပကဖတပ်ဖွဲ့ဝင်များကတွားရောက်ဖမ်းဆီးရာပြန်လည်ခုခံတဲ့အတွက်ကြောင့်ပြစ်ခတ်ဖမ်းဆီးရမှာတေဆုံးသွားခြင်းဖြစ်တယ်လို့သိရပါတယ်။တေဆုံးသွားတဲ့သူအုပ်ချုပ်ရေးမှုလည်းဖြစ်ပြူစောတိခေါင်းဆောင်လည်းဖြစ်တဲ့ကျော်မြင့်စီကနေပြီးတော့ 9mm ပစ္စတိုတနက်တလက် 9mm ကြီး25တောက်လက်ထိတ်တစ်ခုငွေသား3သိန်းဖုန်းတစ်လုံးအကြမ်းဖက်စစ်ကောင်စီကထုတ်ပေးထားတဲ့အုပ်ချုပ်ရေးမှုကပ်ပြားမှတ်ပုံတင်မိသက်တပ်ဖွဲ့ဝင်ကပ်ပြားတပ်တေကန်စာရွက်စာတမ်းများနဲ့တပ်တေကန်ပစ္စည်းများကိုတင်စီရရှိခဲ့တယ်လို့သိရပါတယ်။ကျွန်းစုမြို့နယ်အတွင်းမှာရှိတဲ့အုပ်ချုပ်ရေးမှုများပြူစောတိများကျေးရွာတာဝန်ခံရာအိမ်မှုများအနေနဲ့စစ်ကောင်စီအဖွဲ့ဝင်များနဲ့ပူးပေါင်းပြီးတော့စစ်မှုထမ်းမဲများကောက်ယူပေးနေခြင်းပြည်သူများအားချင်းချောက်ပြီးတော့စစ်မှုထမ်းခြေများတောင်းခံခြင်းပြည်သူများပုံစံအမျိုးမျိုးတို့နဲ့ချင်းချောက်အနိုင်ကျင့်ပြုမှုနေခြင်းများကိုလုံးဝရပ်တန့်ကြရန်ကျွန်းစုမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကသတိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့စကိုင်းတိုင်းစကိုင်းမြို့နယ်ပုံတော်ရွာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့အမှတ်63335တင်ကားတပ်ရင်းကို drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ9ရက်နေ့မှာစကိုင်းမြို့နယ်အုံတော်ရွာမှာရှိတဲ့အမှတ်63335တင်ကားတပ်ရင်းကိုတော်လိုင်းတပ်ဖွဲ့များက drone နဲ့ဘုံဒီလေးလုံးကျဲချတိုက်ခိုက်ခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားများနေထိုင်ရာအဆောက်အဦဘေးကိုကြောက်ရောက်ပောက်ကွဲခဲ့ကစစ်ကောင်စီတပ်သားများထိခိုက်သေးဆုံးမှုရှိနိုင်တော့လေအတိပြုနိုင်ခြင်းမရှိသေးဘူးလို့သိရပါတယ်စစ်ခွေးသေးတဲ့စရင်ကိုတော့မသိရသေးဘူးအထိခိုက်ရှိပေမဲ့သတင်းမရသေးဘူးလို့ယူနီကွန်ပျောက်ကြားတပ်ဖွဲ့ကတာဝန်ရှိသူတို့ကပြောဆိုခဲ့ပါတယ်တော်လိုင်းတပ်ဖွဲ့များက drone နဲ့ဘုံကျဲတိုက်ခိုက်ပြီးတဲ့နောက်မှာအကြမ်းဖက်စစ်ကောင်စီတပ်သားများကလည်း40မမလက်နက်ကြီးများလက်နက်ငယ်များနဲ့ပြန်လည်ရန်တမ်းပစ်ခတ်ခဲ့တော့လေတော်လိုင်းရဲဘော်များအထိမခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကို Phoenix စကန်ကြောင်လက်သေးဝက်လက် Yan Wolf LBDF တော်ရင်တုတ်ပြီး LBDF စကိုင်းခရိုင်အမှတ်ခွန်တရင် Unicorn ပျောက်ကြားတပ်ဖွဲ့ Royal Falcon Guerrilla Force နဲ့နယ်မြေခံပကဖများကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ကရင်ပြည်နယ်မြဝတီမြို့မှာထိုင်းနိုင်ငံမဲဆောက်ဘက်ကိုကူတန်းသွားလာနေဆက်ဖြတ်ကျော်ဖို့အတွက်အဓိကလိုအပ်နေတဲ့ UID Smart ကပြုလုပ်ရန်အတွက်မြောက်ရီလာဝကဦးစီးမှုကျော်စိုးထွန်းကလူတအုပ်ကိုငွေကျပ်3သိန်းခွဲတောင်းခံပြီးတော့တိုင်ကျင်တိုင်ဆိုပြီးတော့ပြည်သူများကိုရိုင်းပြစွာဆဲဆူဆက်ဆံနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP လနှောင်းပိုင်းမှာစစ်ကောင်စီကမြောက်ရီကနေမဲဆောက်ဘက်ကိုကူတန်းသွားလာနိုင်တဲ့အမှတ်1ထိုင်းမြန်မာချစ်ကြည်ရေးတရားကို UID ကတ်နံပါတ်မပါရင်ဖြတ်တန်းခွင့်မပေးတော့ဘူးလို့သိရပါတယ်။ဒါကြောင့်ပြည်သူများဟာမြောက်ရီမြို့နယ်လာဝကရုံးမှာနေ့စဉ် UID Smart ကပြုလုပ်ရေးအတွက်ချိတ်တိုးတန်းစီနေရတယ်လို့သိရပါတယ်ပထမဦးစွာ UID အမြန်လုပ်လို့သူများကိုတအုပ်ကိုငွေကျပ်9000သာတောင်းခံရကနေပြီးတော့အခုအခါမှာတော့တအုပ်ကို
အမြန်လုံကြီးငွေကျပ်3သိန်းခွဲအထိတောင်းယူလာတယ်လို့သိရပါတယ်ဒါအပြင်နေ့စဉ်ပြည်သူများဟာကြိတ်တိုးနေရတဲ့အတွက်မြို့နယ်လာဝကဦးစီးမှုကျော်စိုးထွန်းကပြည်သူများကိုဆဲဆိုရိုင်းပြခြင်းများငွေကြေးတောင်းခံမှုများကိုပေါ်တင်လှုပ်ဆောင်နေတယ်လို့သိရပါတယ်မြောက်ရီမြို့လာဝကတွေအလုပ်ဖြစ်ရာကနေပြီးတော့ပြည်သူတွေကိုပါမိုင်ရိုင်းလာတာလာဝကမြို့နယ်ဦးစီးမှုကျော်စိုးထွန်းဆိုရင်ပတ်စံမပေးရင်လာမလုံးနဲ့ဆိုပြီးတော့ UID လုတ်ပေးရေးနဲ့ပြည်သူတွေကိုပစိုးပါလှန်ပြတာကြိုက်တဲ့နေရာတိုင်းအဓိကပြဿနာက UID ကတ်မရှိရင်ထိုင်းနိုင်ငံဘက်မဲဆောက်မြို့စီကိုကူတန်းသွားလာဖို့အမှတ်1တရားပေါ်ကနေပေးမဖြတ်ဘူးလာဝကလူတအုပ်ကို3သိန်းခွဲတောင်းတယ်ပွဲစားတွေက2သိန်းနဲ့လာဝကနဲ့ချိတ်ပြီးတော့လုတ်ပေးကြတယ်တော်တော်ဆိုးကိုဖြစ်နေတာလို့မြောက်ရီမြို့ကပြည်သူတို့ကပြောဆိုခဲ့ပါတယ် UID စမတ်ကတ်မရခင်ကာလအတွက်လည်းလာဝကမြို့နယ်ဦးစီးမှုကျော်စိုးထွန်းကစမတ်ကတ်လျှောက်ထားပြီးကြောင်းတပ်သေးကန်ဆက်လက်များကိုလည်းထုတ်ရောင်းစားခဲ့တယ်လို့သိရပါတယ် UID စမတ်ကတ်မရခင်ကာလကြားမှာမြောက်ရီကနေပြီးတော့မဲဆောက်ကိုကူးနိုင်ဖို့အတွက် UID ကတ်လျှောက်ထားပြီးကြောင်းဆက်လက်ကိုလာဝကမြို့နယ်ဦးစီးမှုကျော်စိုးထွန်းကသူ့လက်မှတ်နဲ့ဆက်လက်တစ်ခုကိုငွေကျပ်9000နှုန်းနဲ့ရောင်းစားခဲ့တယ်လို့သိရပါတယ်မေလ6ရက်နေ့မနက်10:00နာရီခွဲမှာ UID စမတ်ကလာလုပ်တဲ့ပြည်သူတွေကိုလာဝကဦးစီးမှုကျော်စိုးထွန်းကပစိုးလံပြတယ်ဆဲတယ်လို့မျက်မြင်ကြုံတွေ့ခဲ့ရတဲ့ပြည်သူတို့ကရှင်းပြပါတယ်ဒါအပြင်လာဝကမြို့နယ်ဦးစီးမှုကျော်စိုးထွန်းက၎င်းတောင်းခံတဲ့ငွေကြေးမပေးပါက UID စမတ်ကပြုတ်လုပေးမှာမဟုတ်ပဲတိုင်ချင်းဟာတိုင်နိုင်ကြောင်းဘသူကမှမကြောက်လို့မြောက်ရီလိုမျိုးအန်ဒီရဲများတဲ့နေရာမှာလာဝကဦးစီးမှုလာလုံနေခြင်းဖြစ်ကြောင်းကိုပြည်သူများကိုစိန်ခေါ်ဆဲဆိုခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့အကြမ်းဖက်စစ်ကောင်စီကအသက်23နှစ်ကနေအသက်32နှစ်အတွင်းအမျိုးသားများအားလုံးကိုပြည်ပထွက်ပြီးတော့အလုပ်လုပ်ခွင့်ပိတ်ပင်လိုက်ပြီးတော့ကျန်တဲ့အသက်အရွယ်အမျိုးသားတွေကိုတော့ပြည်ပကိုအလုပ်သွားရောက်လုပ်ကိုင်ခွင့်မနေ့ကစတင်ပြီးပြန်လည်ခွင့်ပြုလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ1ရက်နေ့ကနေစပြီးတော့ပြည်ပထွက်ခွာမဲ့လူငယ်အမျိုးသားများကိုပြည်ပထွက်ခွင့်ယာယီပိတ်ပင်ခဲ့ပြီးတဲ့နောက်မှာအသက်အပိုင်းခြားနဲ့ကန့်သတ်ကပြန်လည်ဆေလွတ်ရန်ခွင့်ပြုပေးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အခုလိုပိတ်ပင်ခံရမှုကြောင့်အလုပ်ကိစ္စနဲ့တွားရောက်မဲ့လူငယ်များစွာနစ်နာမှာဖြစ်ပြီးအလဲဗီဇာနဲ့တွားရောက်မဲ့သူများအနေနဲ့အခြေအနေမသိရသေးကြောင်းအောင်မြင့်မိုဘိုင်ကုမ္ပဏီလီမိတက်ကတာဝန်ရှိသူတို့ကပြောကြားထားပါတယ်သူတို့ဘက်ကစာထုတ်တာဘာညာတော့မရှိသေးဘူးအစာကလေးကယာယီခဏရခိုင်းတာပဲရှိသေးတယ်လေအခုကျတော့ name list တင်ထားတဲ့စာချုပ်ချုပ်ဆိုခွင့်တင်ထားတဲ့ name list တွေကိုပြန်ပြီးတော့ပြင်ဆင်ပေးပါပေါ့အသက်23နှစ်အောက်ကနေပြီးတော့အသက်32နှစ်နဲ့အထက်အမျိုးသားတွေပဲပြန်တင်ပေးပါဆိုပြီးတော့ email ဝင်လာတာဂျားတွေကအသက်23နှစ်ကနေပြီးတော့အသက်32နှစ်အထိအသက်အရွယ်အမျိုးသားတွေကတော့အလုတ်ခေါ်စာကြပြီးထားရင်တော့မှပြည်ပအလုတ်လုပ်ခွင့်စာချုပ်ဆိုရင်မပေးတော့ဘူးပေါ့အဓိကတက်ရောက်မှုကတော့ PJ သမားတွေတက်ရောက်မှာပေါ့ PV တွေအတွက်ကတော့အခြေအနေဘာမှမပြောသေးဘူးလို့အောင်မြင့်မိုဘိုင်ကုမ္ပဏီလီမိတက်ကတာဝန်ရှိသူတို့ကပြောပြထားပါတယ်အခုလိုမျိုးအသက်ကန့်သက်ခါရမှုကြောင့်ပြည်ပကိုအလုပ်လုပ်ခွင့်ပြုချက်ရရှိပြီးသားလူငယ်များနစ်နာကခွင့်ပြုချက်စရင်တွေကအသက်23နှစ်ကနေ32နှစ်အထိအသက်အရွယ်အမျိုးသားများအားလုံးပြန်လည်ပယ်ဖြတ်ပေးခဲ့ရတယ်လို့သိရပါတယ်အရင်ကခွင့်ပြုမိန့်ကြားထားပြီးသားသူတွေကိုစာချုပ်ချုပ်ခွင့်ပေးမယ်လို့ပြောထားတော့လေအခုအခါအသက်ကန့်သက်လိုက်တဲ့အတွက်အသက်23နှစ်ကနေအသက်32နှစ်ကြားလူငယ်များအားလုံးစာချုပ်ချုပ်ခွင့်မရဘဲနစ်နာခဲ့ရခြင်းဖြစ်တယ်လို့သိရပါတယ်ကုမ္ပဏီအနေနဲ့ကတော့ပြန်ပြင်ဆင်ပေးစရာမရှိသေးပါဘူးဘာဖြစ်လို့လဲဆိုတော့ဒမန်အသစ်တွေရက်ထားတာဆိုတော့သူတို့ခွင့်ပြုပေးနေတာကကက်ဘိနက်ခွင့်ပြုမိန့်ကြားထားပြီးသားဒမန်တွေစာချုပ်ချုပ်ဆိုခွင့်ပြန်တောင်းတဲ့သူတွေပေါ့ဥပမာထိုင်းလိုမျိုးပေါ့သူတို့ဆိုရင်23နှစ်အောက်ပေါ့ပြီးတော့31နှစ်နဲ့အထက်အကုန်လုံး name list တွေကိုတော့ပြန်ပြီးတော့စီစစ်ရတာပေါ့ခွင့်ပြုမိန့်ကြားထားပြီးသားကိုအရင်လို့ဆိုရင်အကုန်လုံးကိုချုပ်ဆိုခွင့်ပေးမယ်ကက်ဘိနက်ကြားထားပြီးသားသူတွေအကျုံးမဝင်ဘူးပေါ့ကက်ဘိနက်မကြသေးတဲ့ဟာတွေကိုတော့သူတို့ခွင့်ပြုပေးမယ်လို့ပြောထားပြီးတော့အခုကျတော့အသက်အပိုင်းခြားကကန့်သက်လိုက်တာပေါ့တင်ထားတဲ့ခွင့်ပြုမိန့်ကြပြီးတော့စာချုပ်ချုပ်ဆိုခွင့်တင်တဲ့ဟာတွေကိုအသက်တွေပြန်ပြင်ခိုင်းတာပေါ့အဲ့ဒါသူတို့သတ်မှတ်ထားတဲ့အသက်ထဲမှာပါဝင်တဲ့သူတွေဆိုရင်တော့ name list ထဲကနေပြီးတော့ပြန်ဖြုတ်ပေးရတာပေါ့အဲ့ဒီလူတွေကိုချုပ်ဆိုခွင့်မပေးတော့ဘူးပေါ့လို့အောင်မြင့်မိုပိုင်ကုမ္ပဏီလီမိတက်ကတာဝန်ရှိသူတို့ကပြောပြထားပါတယ်အဲ့ဒီကန့်သတ်မှုနဲ့ပတ်သက်ပြီးတော့အသက်18နှစ်ကနေ22နှစ်အတွဲလူငယ်များနဲ့အသက်23နှစ်နဲ့အထက်အမျိုးသားများအားလုံးပြည်ပကိုအလုပ်လုပ်ခွင့်ပြန်လည်ရရှိပြီးတော့အသက်23နှစ်ကနေ32နှစ်ကြားလူငယ်များအားလုံးအလုပ်လုပ်ခွင့်ပိတ်ပင်ခံရကြောင်းပြည်ပိုင်မှုကုမ္ပဏီလီမိတက်ကတာဝန်ရှိသူတို့ကအတည်ပြုပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ